လွယ်ပြီကိုလုတ်တဲ့အလုပ်ကိုတစ်ဖက်ကအတိမဲ့ပြူတယ်ဆိုတာဒါကကျွန်တော်တို့အရင်ဟိုပျော်စရာပီတိတစ်ခုပါခင်ဗျာအဲ့တော့ဘယ်လိုပြောရလဲအဲ့လိုပဲအားလုံးလုတ်တဲ့အလုပ်တွေလည်းအများတန်းဟိုကောင်းတဲ့ကောင်းကောင်းမွန်တဲ့အလုပ်တွေအားလုံးအချင်းချင်းပြန်လက်ခံပြီးတော့လေးစားသမှုတွေနဲ့အဲ့လိုအကြံပြုကြရင်ဖေးမကြရင်အားပေးကြရင်ဟိုပို့ပြီးတော့ကျွန်တော်တို့ဟိုကတာယာတဲ့ကဘာကြီးပျော်စရာကောင်းတဲ့ကဘာကြီးဖြစ်မှာပေါ့ဗျာဆိုတော့အဲ့လိုလည်းဖြစ်ပါသလိုကျွန်တော်ဆူတောင်းပါတယ်ဟုတ်ကဲ့ချင်းချင်းချစ်တယ်ဆိုတာတော့အရန်ကောင်းတဲ့ဒါအရန်မင်္ဂလာရှိတဲ့အရာတစ်ခုပါလူချင်းချင်းချစ်ကြတယ်ဆိုမုန်းကြတယ်ဆိုရင်မကောင်းဘူးနော်မကောင်းဆိုအဲ့တော့ချစ်တာဆိုကောင်းပါတယ်ကျွန်တော်တို့ချစ်တဲ့လူတွေလည်းကျေးဇူးအများကြီးတင်တယ်ဟိုကျွန်တော်လည်းလူချင်းချင်းချစ်တတ်တယ်ဟိုလေးစားတတ်တယ်ခင်မင်းတတ်တယ်ဆိုတော့အဲ့လိုနေထိုင်ရတာကဘဝမှာအတိတ်ပဲလေးရှိသလိုပျော်စရာလည်းကောင်းတယ်လို့ကျွန်တော်ထင်တယ်အဲ့တော့ကိုယ်ချစ်တဲ့လူလည်းကျေးဇူးအများကြီးတင်တယ်ပြီးတော့လူချင်းချင်းဘယ်တော့မှမဟုတ်ဘွားပါစေနဲ့လို့လည်းကျွန်တော်ဆုတောင်းတယ်လူတွေအားလုံးချစ်နေရင်တော့အမြဲတမ်းပျော်စရာကြီးပဲဖြစ်နေပါဘူးဗျာ။2019မှာကိုစိတ်ကျဉ်တတ်မှုရှိတာလည်းအများကြီးရှိပါတယ်။ကိုလုတ်ခဲ့တဲ့အလုပ်နဲ့ပတ်သက်ပြီးတော့နော်အလုပ်တွေနဲ့ပတ်သက်ပြီးတော့တကယ်တက်ကတ်ထားတဲ့ဒီကိုအလုပ်လုပ်ရင်ကိုတက်ကတ်ထားတဲ့ level မရောက်တဲ့ဥစ္စာမျိုးတွေလည်းအများကြီးရှိပါတယ်။2020မှာတော့လည်းဟိုအဲ့လိုမျိုးမဖြစ်ရအောင်တော့အတတ်နိုင်ဆုံးစူးစမ်းအောင်ပါ2020မှာကျွန်တော်စူးစမ်းထားတဲ့event လေးတစ်ချက်ထပ်ပြီးတော့ထွက်ပါမယ်ခင်ဗျာအားလုံးနှစ်သစ်မှာစိတ်ချမ်းသာကိုယ်ချမ်းသာကြပါစေပြီးတော့လှုပ်သမျှအလုပ်တွေလည်းအမြဲတမ်းဖြစ်မြောက်အောင်မြင်ပြီးတော့အမြဲတမ်းပျော်ရွှင်ပါစေလို့ကျွန်တော်ဆုတောင်းပေးချင်ပါတယ်ခင်ဗျာ